conclusion ဆွဲပြီးတော့ဆုံးဖြတ်ချက်ပေးနိုင်တဲ့ဒီ power တွေကျွန်တော်ရှိတယ်။ဒီဒီအရာတွေကကျွန်တော်ကဒီ value တွေကိုဟိုသဘောပေါက်လာပါလိမ့်မယ်တဖြည်းဖြည်းเนาะဟုတ်ပါပြီကဲ